ဒီနေ့ကကျမအတွက်အလှပဆုံးချစ်သက်တည်နေဆိုတော့အရင်ကပျော်ရွှင်ခဲ့ရပါတယ်။မှန်ကန်တဲ့ရွေးချယ်မှုတောက်ပတဲ့အနာဂတ်တွေနဲ့အရာရာရင်ခုန်လှုပ်ရှားစရာပါ။အပျော်ရွှင်ဆုံးအချိန်တွေဟာခဏတာဆိုပေမဲ့တင့်တယ်မှုလှပမှုတွေနဲ့ကြည်နူးနေနိုင်မှုရွှေနန်းတော့အဲလက်တလော့ဘာတွေလှုပ်ဖြစ်နေလဲဆိုတော့ဟိုဥစဉ်အခုတချင်းလေးတွေစုနေတယ်တချင်းလေးတွေကလည်းအဲ့လိုဥစဉ်ရဲ့အကြိုက်လေးတွေပဲအကြိုက်လေးတွေဆိုတော့ကိုကအစတည်းကအဲ့လို mood နဲ့ဆိုရတဲ့သူဆိုတော့အဲ့တချင်းလေးတွေဥစဉ်ရထားတယ်အဲ့ဒီအတွက်ပြိတ္တကြီးဥစဉ်ချက်ပြကျင်နေစူးစမ်းနေရဟုတ်ဒီရဲ့ဘက်မှာအဲမပိုးရဲ့ဥစဉ်ရဲ့ no jazz ရဲ့သုံးယောက်တချင်းလေးထွက်ဖို့လည်းရှိတယ်အဲ့တချင်းလေးကကျတော့ music video နဲ့တခါလေးလာမယ်ဥစဉ် interview တွေမှာပြောခဲ့သလိုပဲအဲ့တချင်းရဲ့ hints ကတော့အချစ်တချင်းတော့မဟုတ်ဘူးဒါပေမဲ့အဲ့တချင်းလေးကိုနားထောင်လိုက်ရင်ပြိတ္တရဲ့ယဉ်ထဲမှာတခုခုကြံခဲ့ရမယ်လို့တော့ဥစဉ်ထင်တယ်ဘဝအကြောင်းမဟုတ်ပေမဲ့ဒီအခုဦးဇင်းတို့လက်တလုံးမှာဖြစ်နေတဲ့ပြဿနာတွေပေါ့နော်အဲ့လိုမျိုးပုံစံလေးတွေကိုဥတည်ပြီးတော့ရေးထားတာအဲရေးတာကတော့ကိုတန်ဒယ်ရီတန်ပေါ့နော်သူရေးပေးထားတာပါဟုတ်ဦးဇင်းကကြတော့အဲ unblock ဆိုဖြစ်တဲ့အရင်တော့ကဦးဇင်း my garden တို့ my friend တို့မှာဆိုတယ် my garden ကတော့ဒါပင်မဆိုင်ပေါ့နော်အဲ့မှာဦးဇင်းနဲ့ပိုးမိနဲ့ဆက်ခင်တယ်မပိုးနိုင်ငံကြားနေပြန်လာပြီးတော့ unblock ဆိုတဲ့အချိန်မှာအဲဦးဇင်းနဲ့သူနဲ့တောက်ကြနေတည့်ရဲ့ပေါ့နော်တောက်ကြနေတည့်ရဲ့အဲ paramy က my friend မှာဆိုတယ်ဆိုတဲ့အခါကျတော့သူနဲ့ဦးဇင်းကဘာလို့ပေါင်းပြလဲဆိုတော့စိတ်ချင်းအရင်နီးတယ်သူကလည်း main ကလေးမဆန်အောင်ကိုကလည်းအဲ့လို main ကလေးမဆန်အောင်ဟိုအရင်နွဲ့နွဲ့နောင်နောင်လေးကမဟုတ်ပုံပွင့်လင်းလင်းပဲဒီလိုပဲအပြင်မှာလည်းဒီလိုပဲတချင်းဆိုတဲ့အချိန်မှာလည်းဒီလိုပဲအဲ့လိုမျိုးဆိုတော့စိတ်ချင်းလည်းအရင်နီးပြီးတော့သူ့စိတ်တက်ကိုလည်းအရင်လေးစားရပြီးတော့ဘယ်စုံတော့ဘဝအဖြစ်တန်းရပုံချင်းတူတယ်အဲတခုဟိုသူကကြတော့အိမ်မှာအကြီးဆုံးဖြစ်တယ်အိမ်ကို supporting ပေးရတယ်ဟိုအတော့ချောက်ရုံးကန်ရကိုရဲ့ကို6ချောက်ပေါ်ကိုရက်တည်ပြီးရုံးကန်ရငွေစင်းကကြတော့အိမ်ကို supporting တော့ပေးစရာမလိုဘူးဒါပေမဲ့ကို6ချောက်ပေါ်ကိုရက်တည်ပြီးရုံးကန်ရတယ်အခက်ခဲတွေလည်းအများများခဲ့ရဆိုတော့သူနဲ့ငွေစင်းကပို့ပြီးတော့ယဉ်နီးသွားတယ် Jess ကကြတော့ခင်တယ်ဒါပေမဲ့အရင်တော့ Jess ကတိတဲ့အတိုင်းပဲစကားနဲ့လေစကားနဲ့တဲ့ခါကျတော့တောင်းတောင်းဆိုလဲသူကတိတ်မပြောတော့အရင်တော့သူ့ကိုအရန်ကြီးထက်တဲ့ဝင်မပေါင်းပြခင်တော့ကတော့ Jess ကပေါ့နော်တည်တယ်ပေါ့နော်တောင်းတောင်းတိတ်ပြောအောင်မလုပ်ပြတော့တိတ်မပေါင်းပြဒါပေမဲ့နောက်ပိုင်းကျမှအရန်ကြီးပေါင်းပြသွားတဲ့အချိန်ကျမှအဲသူစိတ်တက်ကဒီလိုလေးပါလားအော်သူအေးစေးနေတာအေးစေးစေးနဲ့ဆိုပြီးတော့ညီမတို့ဒီတချင်းလေးတွေကဘာသာလို့ဖို့ဖြစ်လာတဲ့ချိန်ကျတော့၃ယောက်ဆိုတော့ line ပုံစုံသွားတာပေါ့အရင်တော့မပိုး main ဆိုရင်ကိုစင် harmony ဆိုတဲ့အခုကျတော့ no just တယောက်ထပ်ရောက်လာတော့သူက drum လက်တီးရတယ်ဆိုတော့အဲ့လိုတချင်းလေးတွေကဘာဆိုပြည့်နေတဲ့နောက်ပိုင်းအခုရှေ့ဆက်ပြီးတော့အဲ့လိုတငယ်ချင်း၃ယောက်ပို့ပြီးပေါင်းပြနေတာပြခဲ့ရတော့ငွေစင်တစ်ခါမှပြန်သေးဘူးပြိုင်ပွဲကနေနှုတ်ထွက်ရတော့ငါတော့ငွေစင်တစ်ခေါက်ပြန်လိုက်သေးတယ်အဲ့ဒီတော့ငွေစင်အဲကျေးဇူးဆက်တဲ့အနေနဲ့ငွေစင်အားပေးတဲ့ပရိသတ်ကြီးကိုနှုတ်ဆက်ရင်းနဲ့သွားတာဟိုသွားလာတာအရန်ဝေးတယ်ဝေးတဲ့ခါကျတော့တောင်းတောင်းဆိုငွေစင်မပြန်ပြစ်ဘူးဟိုဘာဖြစ်လို့လဲဆိုတော့ကားနဲ့ဆိုရင်လည်း၂ရက်လောက်စီးရတယ်24နာရီလောက်စီးရတာဟုတ်လေရင်နဲ့ဆိုတော့ဟိုအိမ်ကနေလည်းတသက်ကြီးလာကြွားရတယ်အဲ့လိုမျိုးဆိုတော့ငွေစင်တိတ်မပြန်ပြစ်သေးဘူးဒါပေမဲ့ငွေစင်ပြန်ဖို့တော့ရှိတယ်ပြန်လည်းပြန်ကျင်တယ်29ရက်နေကြရယ်29လပိုင်း29ရက်နေကြရယ်တော့ကလေးမျိုးသွားဖို့ရှိရယ်ဒါအစတော့အိမ်ကို1ရက်နေလောက်ပြန်အောင်ပဲပေါ့နော်အခုတော့အဲတရက်နေမှာငွေစင်လာရှိုးမှာသွားပြီးတော့ဖြောပြေးဖို့ရှိတဲ့ခါကျတော့ချက်ချင်းပြန်လာရမယ်ဒါပေမဲ့ပြီးရင်တော့ငွေစင်ဒီတစ်ခေါက်ပြန်ရင်တော့စီစီကားကနဲ့ပြန်ပြစ်မယ်ဘောက်ဆောင်ငွေစင်မောင်နှမတွေကိုငွေစင်ခေါ်ပြီးတော့မှဟိုမှာပွဲလေးအဲ့လိုကျေးဇူးဆက်ပွဲလေးလုတ်ရှင်တယ်အဲ့ကြရင်တော့ပို့ပြီးတော့စီမဲ့ထင်းတယ်အဲတမှုမျိုးကတော့ကျင်းတယ်လဲစရာတော့အရင်မရှိဘူးဒါပေမဲ့ तू ကစိမ့်စိမ့်ဆူဆူနဲ့တောတောင်နေရအဲ့လိုဝါအတောင်အပေါ်နေကြည့်မယ်ဆိုတောင်တွေဝင်းပြီးတော့မှ तू အလဲထဲမှာရှိနေတယ်တမှုမျိုးကကဘော်ချိုင်ဝင်မျိုးတော့လည်းခေါ်တာကိုဂျိုင်လေးထဲမှာလိုမျိုးဖြစ်နေအေးလေးနဲ့အရင်နေလို့ကောင်းတယ်ဦးဇင်းတို့မျိုးကဟိုပူတဲ့ချိန်ဆိုတော့တိတ်မရှိဘူးစောင်းချုံပြီးတော့အိရညာလိုက်ညာအဲဆယ်နာရီနောက်ပိုင်းဆိုအရင်အေးတယ်မနက်မနက်ဆိုဘလောက်ပဲနေရသည်ဖြစ်နေဖြစ်နေမနက်ဆိုစောင်းခွေးပြီးတော့မှအဲ့လိုအိရတယ်ပြီးတော့အသီးနှံနေပါတယ်လက်ဆက်တယ်လေးတွေကလက်ဆက်တယ်ဟိုစားတော့တွေပေါ့နော်အစားတော့အဲ့လိုဒေတာစာလေးတော့ကျွေးကျင်နေအရင်တော့လဲကြမရှိဘူးအဓိကကတော့နေဆက်မျိုးဖြစ်တဲ့အတွက်အိန္ဒိယနေဆက်နတ်ဖလုံးဈေးပေါ့နော်သူတို့လဲကျင်နေဆိုတော့ဦးစင်လိုက်ပို့ပေးမှာဟုတ်ကြောခိုင်းခဲ့တာဆိုရင်ဦးစင်ကဟိုတက္ကသိုလ်တက္ကရာပေါ့နော်တက္ကသိုလ်တက္ကရာဦးစင်2009မှာမန္တလေး MUFL မှာဦးစင်အဲဘွေးရတယ်အဲ့မှာသူက2009မှာကြောင်းစားတက်တယ်ဘွေးရတာတော့2010ပေါ့နော်အဲ့ကလေးကနေတက်ကတော့တက်ကလေးကနေတမူးနဲ့ငွေစင်ကနည်းနည်းကြောင်းတက်တဲ့ကြောင်းပိတ်တဲ့အချိန်တော့ပဲပြန်ပြီးတော့ကြောင်းပြီးတာနဲ့ငွေစင်ကဒီအနုပညာလုပ်တွေကိုလှုပ်ချင်တယ်ဆိုအဲ့မှာပိုးတွေကပါလာပြီးတော့အိမ်မှာကလန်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 လှုပ်ပြီးတော့2010 2011လောက်ကနေငွေစင်အိမ်ကနေဆက်ထွက်လာအဲ့ဒါဆိုတော့အဲ6နှစ်9နှစ်10နှစ်လောက်တော့နီးပါးတော့ရှိပါပြီဟုတ်ငွေစင်ကမိသားစု6ယောက်ရှိရဲ့ငါစငယ်ဆုံးအိမ်မှာမိသားစုကစီးပွားရေးလုပ်တယ်အဲအကိုနှစ်ယောက်ကတော့အိမ်နောက်ကျပြီးတော့အိမ်ခွဲသွားပြီဒါပေမဲ့အခုဦးဇင်းတို့အိမ်မှာမျိုးရိုးမရှိဘူးအနုပညာမျိုးမရှိဘူးဦးဇင်းဦးလေးဝါသနာပါပြီးတော့တီဝိုင်းဖွဲ့ထားတော့ရှိရဲဒါကတော့ဒါဟိုပြောမျိုးရိုးလို့ပြောရလဲရပါတယ်ဒါပေမဲ့ဦးဇင်းအရင်ကတချင်းတွေပါငငယ်တော့ကတော့
အဲ့လိုကို့တလောက်ဒီလေယူတူပြောဆိုမဲ့လို့ဆိုတခါမစဉ်းစားခဲ့ဘူးအခုကျတော့အချောင်းတက်တဲ့အချိန်မှာလေဟိုအချောင်းကလည်းပွဲတွေအရန်လုပ်ပြီးအဲ့လိုစိုးပြိုင်ပွဲတွေဝင်ပြိုင်နေတဲ့ဆုလေးပါလေးရတော့အာငါအဆိုးတော့ဖြစ်နိုင်လားအဲ့ရနေစားပြီးယူတာပဲတောက်လျှောက်ယူပြီးတော့အိမ်မှာအငယ်ဆုံးလည်းဖြစ်တယ်မိန်းကလေးတယောက်တည်းဆိုတော့တို့ကဒီလိုနေရာမျိုးလုံးဝမလွတ်ချင်ဘူးဟုတ်ပါတယ်ဘာလို့လဲဆိုတော့ဟိုဝင်စဉ်တလောက်ဒီတက်တိရှိမယ်လို့လည်းတို့လုံးဝမထင်ဘူးအဲ့တော့ supporting လုံးဝမပေးဘူးနေရာနေနေချင်းနေဟိုပြီးရင်နေတောင်းစားဖြစ်လိမ့်မယ်ပေါ့နော်အဲ့လောက်ထိစိုးဝါပြောခဲ့ရင်ဦးစင်ကဟိုဒီကိုလာခြင်းလို့အချိတ်ဆက်တွေနဲ့ link တွေအများကြီးလောက်ထားပြောဦးစင်အင်ကြီးရေဆိုလည်းဦးစင်ကြိုသိမ်းထားအဲ့မှာထွက်မဲ့နေရဆိုရင်အိမ်ကနေထွက်လာမဲ့နေရဆိုရင်ဦးစင်အမကြီးဆောင်ဦးစင်ဈေးသွားမယ်ပဲထင်တာဒါပေမဲ့ဦးစင်တဏှာခရရပါလိမ့်ပြီးတော့မမကြီးတို့ကျွန်တော်မန္တလေးကိုသွားမယ်ဆိုတော့သူတခါမှမဖြစ်ဘူးအသားရဆက်တော့အိမ်မှာဆိုလေဒေါသသူ့ကိုဒေါသထွက်အောင်လုပ်နိုင်တယ်ဦးစင်တယောက်ပဲရှိရလို့ထင်တယ်တအိမ်လုံးဘူးမှမနိုင်ဘူးသူကခေါင်းအရမ်းမာပြီးတော့မှတအိမ်လုံးဦးဆောင်နေတယ်ဆိုသူ့ကိုစိတ်ဆင်းအောင်လုပ်လို့ရတယ်ဘူးမှမရှိเสียไอ้เนี่ยပြောလဲပြောလာမျက်ရည်တွေပေါက်ပေါက်ကြပြီးတော့အသားရည်တောင်တုံပြီးတော့နေဘာဖြစ်လို့သွားမှာလဲပေါ့เนาะကျွန်တော်သချင်းဆိုခြင်းလို့ကျွန်တော်အဲဒီမှာဆိုရင်တော့ဦးဇင်းတို့မျိုးကအလန့်လဲဝေးတော့ဒီနုပညာနဲ့ပတ်သက်ရင်လိလာကြမရှိဘူးပေါ့เนาะအဲသွားခြင်းနဲ့လိလာခြင်းနဲ့အခြေခံနေစပြီးလိလာခြင်းနဲ့ဆိုတော့နင်းနဲ့အိမ်မှာနက်နက်သုံးနှစ်လောက်အလုပ်လုပ်ပါတဲ့ငါတို့မရှိရှိရဲ့ဒီကနေတော့နင်းကိုခွေးထုတ်ပေးမယ်ပေါ့เนาะအဲဒီတော့ကစီးပွားရေးကလည်းဒီလိုပဲလုပ်နေတော့ဆိုတော့အဲမဟုတ်ဘူးလို့ကျွန်တော်မမကြီးတို့အိမ်ကမိသားစုပတ်စံကျွန်တော်လုံးဝမသုံးချင်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီကို့ကိုလူမသိပဲနဲ့ကို့ဘာမှတော့မတက်ပဲနဲ့ဒီပတ်စံတွေကိုတုံးလိုက်ရရင်ဦးစင်ကပတ်စံတွေကိုယူပြီးပတ်စံတို့ကိုယူပြီးရေးတဲ့မြောက်လိုက်တယ်လို့ပဲဖြစ်မယ်လို့ဘာလို့ဆိုတော့နုပညာဆိုတဲ့လူတွေလည်းရမ်းများတယ်ကို့ကဘာမှလည်းမတက်သေးပဲနဲ့ဒိုရီမီဖာတော်အခြေခံမသိပဲနဲ့ခွေတပုတ်ကိုလုံမယ်ဆိုရင်ပတ်စံတွေပဲကုန်မှာဖြစ်မှာပေါ့လို့အဲ့တော့အဲ့လိုမျိုးကြီးလည်းဦးစင်မဖြုံးတီးချင်ဦးစင်ကဘာမှအနုပညာဝန်းစားလည်းမရှိဘူးအဲ့ဒီဝန်းစားတွေဖြစ်ကျင်တယ်မန္တလေးဂီတာပေးမှာဦးစင်စကောလာရှစ်ပေးရထားတယ်အဲ့ရောင်ဦးစင်အရန်တက်ချင်တယ်တက်ချင်တော့အဲ့လိုပြောတယ်တော်ပြောအဆောရင်နဲ့နင်လမ်းတစ်ခုယူပေါ့နော်နင်ဒီငါလုတ်ပေးမဲ့လမ်းကိုမယူဆိုရင်အိမ်ကနေထွက်သွားအိမ်ကနေထွက်သွားရင်ဘယ်တော့မှပြန်မလာနဲ့ဒါပေမဲ့ပြန်လာတဲ့အချိန်ကျရင်နင်နောင်ထရပြီးတော့ဒီသချင်းတွေ music တွေလုံးဝမလုတ်တော့ပါဘူးဆိုတဲ့နေ့ကျရင်ပြန်လာခဲ့အောင်မွေနဲ့မှဂျားထဲမှာပြန်လာခွင့်မရှိဘူးဆိုတော့ကိုယ်လည်းပဲစိတ်ကောင်းမလဲငိုတာပေါ့ငိုပြီးတော့မှဒါပေမဲ့အဲ့လိုပဲဦးစင်းအမြင်နဲ့ကိုယ်ဘွားမှဆိုရင်နှစ်ခုနှစ်ခုအမြင်နဲ့ယူရတယ်အဲ့လိုအချင်းနဲ့ကြက်တွေကပဲယူရတာဒါပေမဲ့အဲ့မှာဂရီတော့ပေးခဲ့တယ်ဖေးတတ်မေကိုဦးစင်းအဲကိုယ့်ကိုကောင်းကောင်းမထိမ့်သိမ့်မယ်ဦးစင်းဘယ်တော့မှဘွားမပြစ်စေရဘူးဘာလို့လဲဆိုတော့ဒီမှာအဆိုတော်လောကမှာလည်းတိတဲ့အတိုင်းပဲကိုယ့်ကိုမထိမ့်သိမ့်ဘူးဆိုဥမာကိုယ့်ကိုတမိုးမထားရင်ပေါ့နော်ပျက်စီးတတ်တယ်ဟိုမိန်ကလေးဆိုတော့လှကျင်ပါကျင်နေဒီလိုလမ်းနေများအလွယ်ပြန်လိုက်သွားမလားဆိုပြီးတော့သူတို့ချိန်လုံးစိတ်ပူတယ်အဲ့တခုတော့ဦးစင်းဂရီပေးနိုင်တယ်ဦးစင်းဘွားကိုဘယ်တော့မှမပြစ်စီးစေရဘူးကိုယ့်ကိုဆောင်ရှောက်မယ်ဦးစင်းကိုတော့ယုံယုံကြည်ကြည်နဲ့နေခွင့်ပေးပါဆိုပြီးတော့အဲ့လိုတိုက်ခံတဲ့ကိုထွက်လာတာအဲ့ချိန်မှာတော့အရင်အငိုယူပြီးတော့ကြံခဲ့တာပေါ့အမေတို့ဆိုလည်းပဲစိတ်ချမ်းသာလို့ဖေရောမေရောအားကြောင့်မလို့ဆိုတဲ့ဒီချိန်ထိတောင့်ခံပြီးတော့မှနေရာလေးတဲ့နေရာရဖို့စူးစမ်းနေအောင်ဦးစင်းဆိုတဲ့နေရာလေးတဲ့နေရာပေါ့ဆိုတော့ကိုရင်ကနေထွက်လာရတော့ငါတော်တော်ငိုစင်းကို against တွေလုပ်ပြီးတော့ထွက်လာရတယ်အိမ်မှာလည်းအပြန်ခွင့်မရဘူးဘလောက်ပဲကိုမှဒုက္ခရရဟိုဒီမှာဒုက္ခရောက်လဲအဆင်ပြေတယ်ဒုက္ခရောက်လဲအဆင်ပြေတယ်ဘယ်သူလောက်ခေါ်ခေါ်လဲဦးစင်းမပြန်ခဲ့ဘူးဘာမှငိုစင်းမှာမတိုင်မရှိသေးတဲ့အတွက်အဲ့လိုနဲ့ဦးစင်းနေခဲ့ရတော်တော်ဆူဆူဝါးပါဟုတ်